สวัสดีค่ะอารูเบลหรอใช่ใช่เนี่ยพี่เลสุลเบลิสฉันโดนลาวสุดาวิโอเลมโอ้บ่าววิโอเลมซากิมาใช่มั้ยสุดาวดิเนเชยก็บาซ่อมเลยสุดาวโอเชยเนี่ยดูไล่จี้จ้ามั้ยอุ๊ยอะไรอ่ะวิโอเลมซากิมาดิเนเชยเนี่ยอยู่ไลค์แอดซับสไครบ์ให้กับปอปคิง Let's go Let's go ว้าวอะไรอ่ะအေးရောအားလုံးမင်္ဂလာပါဒီနေ့မှာတော့အမွေစိမ်းရှစ်လေးစောင်းမှာဖြစ်ပါတယ်ဆိုတော့ချိန်တို့၃ရောက်ပါတယ်စက်မွေမလဲဆိုတာကိုချိန်တို့နဲ့လိုက်ကြည့်ကြမယ် Let's go အခုတော့၄နာရီနဲ့41ရှိနေပြီမောင်းတော့မောင်းတော့မယ်နော်အမဘာရှိလဲဒီဒီပလက်ရုံကတော့ငါတို့နဲ့သက်ဆိုင်ဆုံးပဲငါတို့လာနေကြအလေတောင်ဖြစ်နေပြောချိန်တို့မက်ပြောင်းပြီးဆော့ထားတာပေါ့နော်ဒါကြောင့်ဘာလို့ဆိုတော့မက်အဟောင်းပါပဲဆိုတော့မွေတာကုန်သွားပြီနောက်မက်မှာပြန်လာမွေပါမယ်လာလာလာငါတို့ဖယ်သွားပါလေยีแค่เราก็มาล่ะยีแค่เราบ่ตั๋วลงมาเลยบ่ตั๋วบ่อูลาลาลาโอ้บายดงนี่กายอ่ะบากายดงซันดีมาล่ะจิดีมาล่ะจิดีมาบายแล้วไม่ติดอูตั๋วลุยาล่ะไม่ติดอูเยสไนไลบีเพนหน้ายาวาแล้วไม่ติดอูงาเนี่ยซะอ๋อเรางามวยลุยาเห็นเน่มาเช่อ๋อโอเคดีมาเรางาได้มวยลุยาได้ซันนี่งาเนี่ยไนบีวินล่ะแกมาเช่ซาฟาดีวาตั๋วมาล่ะคราวนี้ซะนี่ซาฟาดีวาปะสันไม่ရှိပါဘူးရှင်ဒါချေတော့ငားလေးဝယ်လို့ရတာပေါ့နော်။မရှိဒီမှာတမိဖမ်းလိုက်ပြီ။ဟောဒီမှာဒီမှာဒီမှာ။ဟောအေးငားငားဖမ်းလို့ရတယ်။အေးဘေဘက်လေးဘေဘက်လေး။သူများငားငားကဲ့နေကွဲကုန်တော့မှာပဲ။ညီတို့ကလည်း။အေးငားငားမှန်ပေါ်ပါတက်ထိုင်နေရ။ယေနောက်တစ်ခုရပြီ။ဟုတ်လား။ဟောအေးငားဖမ်းမယ်။ဖမ်းလေး။ယေငားတစ်ကောင်ရပြီ။ Okay ။ယေတူတူပဲငားတစ်ကောင်မဲရ။နင်းနဲ့လိုက်တဲ့အရာကိုရပါတာပဲငမဲလုံး။ဒါခဲ့နိုးထွက်လာခဲ့။မရှဲတာစာကစီထောင်းကြီး။စီထောင်းပြရွှေရောင်လို့ပြောရပါ။ရွှေရောင်ပါတော့မကြည့်ဒီဆိုင်မှာဗါလေဖေးတာငါအော်ဖေးတာငါတော့ဖြစ်သွားပြီဖေးတာရွက်လေးအော်မဟုတ်ဖေးတာရွက်တော့ဖြစ်သွားပြီအဲမာနေရအော်ငါနဲ့ပတ်သက်တဲ့ရွက်လေးရောင်းလာခင်လေဟုတ်တာပေါ့ဒီမချာဆဖာဒီဘောတော်မှာလာဘယ်ဆဖာဒီဘောတော့အေးမကြည့်လိုက်မကြည့်လိုက်ပြောစရာကြီးရှင်သမီးထိုင်ရဟွန်မွန်ဘေဘီအဲအော်သူများစာရင်လာခက်တိတီနဲ့ပတ်စံမရှိမနေလားထွက်ပါမယ်တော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 ်ဆမ်ဒီအဘသူကားလေဆမ်ဆဖာရီရောတော်ခဲ့ကားလေဟုတ်ဝင်သွားရောစူးရဲတရိတ်ဆန်ယုံဝိုးမိုင်ဂေါ့အမွေစိန်၃ရောက်ပါလေမဟုတ်ရင်ကိုပြောက်လို့ပဲခဏဝန်သားရောက်လိုက်ဒီနားရောက်လိုက်နဲ့မဆဲဒီထဲမှာလေဆဲမောဆဲမောစာတာကလာနေရလာခဲ့ဒီမှာရှိတယ်ဒီမှာကတော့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 တိတ်ခဲ့မလားအေးချစ်စရာလေးငါမျက်လုံးတော့ငါပြန်ကြည့်နေသူနဲ့သူနေသလားလို့မဆဲသူ့ပြန်တိတ်လိုက်တော့အော်သူ့ကိုပွေပေးလိုက်သူကြိုက်တယ်နော်မကြည့်အသေးပေါက်လေးတက်လာသူ့သူ့ကိုပွေပြန်ချပေးလိုက်သူကြိုက်တယ်မဆဲตู่เปียตู่เปียไอ้ไข่เอตู่เปียไอ้ไข่อ่ะเนี่ยแซมนี่ตู่อ่ะมาตะล่ะตู่ใจไว้ตู่ไอ้เปียวแล้วมั้ยมาอะเต้ป่องลีผิดก่อนมั้ยไอ้เปียวแล้วมาตู่ซ่อเนี่ยอ๋อตู่เปียนตะตักอ่ะมั้ยล่ะเว้ยเพ่งาปู่เว้ยแม่เฮ้งาวัดหุ่นลีไปหยอกกุมแล้วไม่ดีอ๋อตะไรส่ายยงลาบีวัดหุ่นลีล่ะตักเนี่ยล่ะตักเลยเบอรี่มาเช่ไม่จี้ยีชูตู่เฮ้ตู่บลูดีนายอกล่ะแหละเอ๊ะเฮ้ยอ๋อตั๋วไอ้หลูเปียวเนี่ยลีงาโต3รอบมวยมาลีเบยอ่ะจ้ะเลยวัดหุ่นลีล่ะทิ้งเนี่ยงาโต3รอบNo god please no no มาเช่วุ่นๆเตียมาหีหีเหมี่ยงเนี่ยทำไมเนาะทีละมาบ่วุ่นหีกะซ้านี่ล่ะล่ะมาไม่ติอ่ะเนี่ยแหละเฮ้ทีมายะบิตีไว้ล่ะไม่ตีวุ่นเฮ้ยไอ้เฉยยောက်นี่บีเลยบาลุ้มมาไอ้ด่าแหละคลีๆๆๆคลีๆๆๆหมดเลยเนี่ยไอ้เบ้วุ่นโหไอ้ห่าเราไม่สั่นเนาะตรุบ่มาตะตึกอ่ะมันไม่ตีทีนาทีนานี้มาเว้ยตึกไล่ละมั้ยเอ้ยยะมาเปียวนอกตะเนี่ยตั๋วแม่ล่ะงารุทีบ่บ่มาเว้ยเฉยกုံนี่นอกนอกตะไรษันนี่มาตั๋วแม่ล่ะโอเคตําแม่ตําแม่ถ้าตริษันเนี่ยพาได้ชื่อซีบราเนี่ยที่มาซีบราซีบราโอลาลาตู้อ่ะสาจุยอ๋อที่มาสาจุยรู้ยะมูชุบนี่บีเลยเฉยรู้อ่ะมูชุบ10นาทีเนี่ย29นาทีชื่อเองก็แล้วพอบาแล้วอาสาดีลาจุยนะเนี่ยตู้นี่ตริษันนี่มันไม่ใช่ไอศกรีมซ้ายนะเบอร์รี่ซัมทีมาตะคู่บอกใหม่มาลาล้าถองนูเนี่ยมาเซไทเกอร์ตายชิตอกโกไกลาตาอะคู่ตายชิตอกจอดวีอ๋อเอล่ะมาตะคู่บอกใหม่นะหาငါတို့ရေဒီလိုမျိုးပဲ3ရောက်တာဟိုသွားဒီသွားလုပ်နေမှာစအိမ်လေးဆောက်လိုက်မယ်လားလာငါတို့အိမ်ဆောက်လိုက်မယ် Island Island ဆောက်မယ်လေ Island New တဲ့မနေမိသွားပြီဘီနာကနေမိတာ New ဆိုလုံးဟာနေမိလိုက်တာအာဒီနားမှာကြည့်ဒီရရဲ့အောက်ဆုံးကဟာမှာဒီမှာငါပလင်းထဲကအိမ်ဆောက်မယ်အဲ့လေခဲရဲ့အိမ်လေးကိုကြည့်လိုက်ပါဒါချိန်ဆောက်ထားတဲ့အိမ်လေးပေါ့မှရဲ့အိမ်ကိုကြည့်ရပလင်းထဲကအိမ်လေး Wow ဘောလာစီမလားဘောစီရရတယ်နော်แกๆๆงั้นเราโกเองกูไอ้ด่อมั้ยบ่อู้คู่ไม่ซีเตอไอ้ด่อมั้ยนี่ที่มาซาดิซองละแห่หมองเลี้ยเสียละไม่ติอไอซ์วินไอ้ด่อมั้ยเนาะมะแน่เพียงมาต้วยจ่าด่อมั้ยเนาะ
ငါ့အိမ်ကပြောတာပါဟဲ့တကားပေါက်လည်းပဲမရှိလို့ရှိမှတော့မသိအေးရတော့မတွေ့ဘူးငါအိမ်ကလည်းမဟုတ်ရင်လေမိုးတော့လင်းနေပြီငါအိပ်ပျော်နေပြီညိုတွေကရင်မလာနဲ့ဟောခလာလေးအပန်းရောင်လေးပြောင်းပလိုက်မယ်တော့ကဲထားမယ်မသက်မိုးလေးမှာပြီရှင်ချေတို့အိပ်သွားတာဒါနဲ့တော့ရှိပါရမသိဘူးကဲတကားလေကားတော့ရှေရအဲ့လိုမျိုးတခါတည်းဟိုမျိုးဆင်းတာပါတော့ဒီမှာကြည့်ချေရဲ့အိမ်လေးကလုံးဝရှေးခစ်ဆန်ဘယ်လိုပြောမလဲတရုတ်အိမ်လေးတရုတ်လားဂျပန်လားမသိဘူးအိုးပါရီလုံးအဲ့ရပြင်ဘလို့ထွက်လို့ထွက်ရမှန်းတော့မသိတော့ဘူးဖြစ်လောက်အောင်အဲ့လိုပဲပေါ့နော်ကိုယ့်အိမ်ကိုကိုယ်ဝင်တာဆိုတော့လေအိုးနောက်ပေါက်ရောက်လာပါတယ်ရှင်အိမ်ရနောက်ပေါက်ကိုညီတို့ညောင်းရောဘယ်မှာလဲမချေကြတော့မချေအိမ်ဒီပါလေးမရဲ့အိမ်အောင်ပါလေးဟွာနဲ့ဘာလဲပလင်းထဲကအိမ်လေးတမီးတွေ့ရတမီးအထက်ဝင်လာပြီဘာလဲညီတို့ကတမီးအော်အေးတွေ့ပြီမချေအော်ဘာလို့ရေထဲအောင်ထဲဆင်းတာတော့နေရလဲမချေတိုင်းပုတ်လားစီးမလားပုတ်ဟဲ့ဘာလို့မိုးတော့မလင်းသေးဘူးလားဟုတ်တော့နိုင်ကြော်ကြော်ပဲရှိသေးတယ်ငါမိုးလေးမိခင်လို့ထလာတာမရှင်မရှင်ပြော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 မရှင်တမီးအိမ်လာကြည့်ပလားမဆဲတိုင်ပေါ်လာစီးပါလားခဏလေးတယောက်ပြီးတယောက်အိမ်သွားမယ်ဟဲ့ရေငါခဏကိုနှခဏကိုမဟုတ်နေ့ရလောကခစ်တိလေးပဲနော်ချစ်စရာလေးဘယ်ထဲဝင်ရမှာလဲဒီထဲပါလားဟဲ့တကားဒီကလည်းဟဲ့ရှုပ်ရှောက်ခန့်နေရပဲမဟုတ်ရင်ဆိုင်လို့လို့ပါလို့လို့တမီးတို့တပ်ပုံရိုက်ရှင်ဒီမှာကြိုက်ရရလဲဒီမှာတပ်ပုံရိုက်ရှင်လားဘာမှလဲဒီမှာအိတ်လို့ရပါဘောနော်ဥပမာဘောနော်။အော်အဲ့လိုလေအိတ်ပြီးတော့ငါအိတ်ပျော်သွားပြီ။မရှိသမီးအိတ်မှာအိတ်ရှင်အိတ်ရရတယ်။ဆံအိတ်မှာအိတ်ရှင်အိတ်လေးရတယ်။ဘယ်သူအိတ်မှာမှမအိတ်ငါအိတ်လောက်ကောင်းတော့ဘယ်သူအိတ်မှာမရှိဘူးဒါပဲဟဲ့အောင်ကြီး။ဆံအိတ်ရောဆံအိတ်။အော်ဒါကိုဆံနဲ့။ဒီမှာဘုတ်ဘုတ်။တွားကြတော့လေသမားဘောနော်။အများကလေလွင့်နေတဲ့သမားဘော။အဲ။တွားနေရင်လမ်းလျှောက်တယ်ဟာလမ်းမလျှောက်။ဒီအိမ်ကနေပဲခါအောင်စောက်ရတာဟာလာလဲဒီအိမ်ပဲယူပဲဒီမှာကြည့်ဒီနာမဘီရောတည်တယ်နေအိမ်ဒီပုံစံအိမ်အစ်စ်မယူဘဲနဲ့အိမ်ပဲယူနေဆယ်တယောက်လဲမဆယ်ညယ်လေးနေကြည့်ဘာလို့ညယ်လေးနေရမှာတားရဲတားရဲအိမ်ထဲမှာပဲငါတို့ဒီနေရာနေထွက်ပြီးတော့နောက်တနေရာဘယ်လိုသွားရမလဲဘာဆယ်မြဲဟိုဒီရေငါတို့မျက်နှာဆန်းအော်ဆန်းနေတယ်ဆင်သွားပြီကွာပြင်လိုက်တာကွာဘာလို့လောက်ရမလဲဆိုတော့မဆယ်တားပေါ်လာစီးလေစီးတော့ဘူးဟဲ့အောင်ကြီးဒီမှာလဲနေတော့မင်းငါတို့မိုးပဲရှုပ်သေးတယ်မနဲ့၄နိုင်နဲ့43မိနစ်ပဲရှိသေးတာငါစိုက်တယ်မိုးလေးမိထင်းပြီးငါထွက်လာတာမချေဘုတ်စီးပါလားအိတ်တော့မယ်ဆံနေခဏလေးအိတ်လိုက်အောင်ငါပြန်အိတ်လိုက်အောင်မယ်ဆိုရင်မိုးစတားငါဖယ်အောင်မယ်ငါ့ရောငါဘာလို့ဝင်လို့မရတာလဲထွက်သွားအခုရှိသေးသွားမိုးလေးရောမိုးလေးပြီကဲချေတော့အခုဘယ်သွားလဲရင်ကောင်းမလဲဘယ်မှာသွားမဝင်ကောင်းမလဲလာလာလာတိုင်းလာခဲ့လေပိုလေးစီရတဲ့နေရောခါလာမွေးရမှာလားတဲ့ဩဆမ်ကမတိလို့မင်းအောင်ပဲနေအနောက်မှာဘာကြီးရောအဲ့လားအိုးလေထွက်သွားပါပြီချေတို့ဘာလို့ရင်ကောင်းမလဲဆိုတာနဲ့ဆမ်မင်းကိုတက်နေလိုက်တာလေပါထွက်သွားတယ် A few moments later ဘူတာပေါ်မှာအေးဟေးဟေးဟေးမလောက်နဲ့ငါ့ကိုโอเคအားလုံးကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုမှာတော့ဒီလောက်ပါပဲရှင်ဗီဒီယိုဆုံးနေကြည့်ပေးတော့အားလုံးကျေးဇူးတင်ပါတယ်ငါဘယ်ခေါ်သွားမှာလဲလို့ဘိုင်ဘိုင်โอเคဒီနေ့ဗီဒီယိုမှာတော့ဒီလောက်ပါပဲရှင်ဗီဒီယိုဆုံးနေကြည့်ပေးတော့အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်ဘိုင်နောက်ဗီဒီယိုမှာပြန်ကြည့်ကြပါမယ်ရှင်ဘိုင်ဘိုင်ครับဘိုင်ครับအားလုံးကျေးဇူးပါတယ်ครับဘိုင်ครับ